္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးမယ်ဆက်သွယ်မေးမြန်းခန်းအစီအစဉ်မှာဆိုလို့ရှိရင်တော့ဗောနော်ဒီမြန်မာနိုင်ငံအပေါ်ကိုကျွန်တော်တို့ဒါရခိုင်ပြည်နယ်ထဲမှာဖြစ်ပေါ်နေတဲ့ဒီလက်နက်ကိုင်ပဋိပက္ခတွေနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်တို့လေကြောင်းအသုံးပြုပြီးတော့တိုက်ခိုက်မှုတွေရှိခဲ့တဲ့အတွက်ကလင်းငယ်တွေတေဆုံးမှုတွေနဲ့ပတ်သက်ပြီးတော့ဒီလွန်ငင်းချမ်းသာခွင့်အဖွဲ့နိုင်ငံတကာလွန်ငင်းချမ်းသာခွင့်အဖွဲ့ဗောနော် AI ကနေပြီးတော့လည်းဒီစစ်ရာဇဝတ်မှုတွေကိုဒါစုံစမ်းဖော်ထုတ်ပေးဖို့အတွက်တောင်းဆိုမှုတွေရှိခဲ့တယ်လို့ဗောနော်ပြီးခဲ့တဲ့ရက်ပိုင်းတွေကဆိုလို့ရှိရင်လည်းပြည်ထောင်စုအစိုးရကနေပြီးတော့မြန်မာတပ်မတော်အကြီးအကဲ2ဦးတို့ကိုဒါပိတ်ဆို့အရေးယူတန်ခတ်မှုတွေကိုချမှတ်ခဲ့တာတွေလည်းရှိပါတယ်ဒီဟာတွေကဗောနော်လက်ရှိကျွန်တော်တို့နိုင်ငံအနေနဲ့ရင်ဆိုင်နေရတဲ့ဒီပြည်ပဆိုင်ရာတရားရုံးဗောနော် ICJ အပါအဝင်နိုင်ငံတကာရဲ့ဖိအားတွေရင်ဆိုင်နေရမှုတွေအပေါ်ကိုဘယ်လိုတက်ရောက်မှုတွေရှိလာနိုင်မလဲဆိုတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ညီမြချင်းမြန်မာရဲ့အမှုဆောင်ဒါရိုက်တာတူဖြစ်တဲ့ဗောနော်ဦးအောင်မျိုးမင်းကိုကျွန်တော်တို့ဆက်သွယ်ပြီးတော့အမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဦးအောင်မျိုးမင်းခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဗျာဆိုတော့လေ AI အဖွဲ့အနေနဲ့ပေါ့နော်နိုင်ငံတကာလွန်ငင်းချမ်းသာခွင့်အဖွဲ့အနေနဲ့ကကျွန်တော်တို့ဒါမြန်မာနိုင်ငံအပေါ်ပေါ့နော်ဒီစိတ်ရာဇဝတ်မှုကျူးလွန်မှုတွေရှိတယ်လို့ဆိုပြီးတော့ဆွဆွဲပြီးတော့ဒါစုံစမ်းစစ်ဆေးဖို့ကိုတောင်းဆိုနေတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ဒါတွေကလက်ရှိအခြေအနေမှာကျွန်တော်တို့ဒီရခိုင်တပ်မတော် AA နဲ့စီတင်မာမှုတွေတိုက်ပွဲတွေအတွင်းမှာဖြစ်ပေါ်ခဲ့တဲ့ကိစ္စရက်တွေတင်မဲ့လားပေါ့နော်ဒီအခြေအနေတွေကိုဥအောင်မျိုးမင်းတို့လေ့လာသိရှိရသလောက်လေးကျွန်တော်တို့စပြီးတော့ပြောပြပေးစီလိုပါတယ်ခင်ဗျဟုတ်ကဲ့စစ်ပွဲတွေဖြစ်တိုင်းအယက်သားတည်သူတွေအများနဲ့ထိခိုက်တာမှန်ပါပဲဒါပေမဲ့အခုမကြာမီကာလအတွင်းမှာပဲဒီခိုင်ဒေတာမှာဖြစ်နေတဲ့ဒီလက်နက်ကိုင်ဖွဲ့နဲ့တပ်မတော်နဲ့ကြားထဲမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်မို့လို့ထိခိုက်နေတာမှုတွေပိုပြီးပြင်းထန်တာတွေ့ရတယ်အရင်တော့ဆိုလို့ရှိရင်တော့ကျွန်တော်တို့မတရားဖမ်းဆီးတယ်လို့နော် AA နဲ့ဆက်သွယ်တယ်ဆိုပြီးတော့ဆွဆွဲတစ်တွေကြောင့်မတင်ကားတဲ့သူတွေကိုဖမ်းဆီးနှိပ်စက်တာအရင်ကရှိထားပြီးသားပါအခုချိန်ရော့သွားလားဆိုတော့မရော့သွားဘူးဗျာဒါပေမဲ့ပုံမို့ပြီးတော့စိုးသွားတဲ့အချက်တွေကတော့ဘလုံးမှ AA လို့ပြောလို့မရတဲ့ဒီရွာထဲမှာနေတော့အပြစ်မဲ့ရွာသားတွေပေါ်မှာနော်ကျွန်တော်တို့ထိခိုက်နေတာတွေပို့ပြီးတော့စိုးသွားလာဥပမာဒီလိုမျိုးကျွန်တော်တို့ Geneva Convention မဲ့ကြည့်ဒီလိုမျိုးကျွန်တော်တို့လူသားချင်းစာနာမှုရှိတော့เนาะစစ်ဥပဒေရပဲကြည့်လက်နက်ကင်စစ်ပွဲတွေကတိုက်ပွဲတွေကဘယ်တော့မှလူနေတဲ့နေရာကိုကျွန်တော်တို့မလှုပ်ဆောင်မှုအတွက်ကြိုတင်ပြင်ဆင်ရတစ်ချိန်တည်းမှာပဲဒီလိုမျိုးပြစ်ခတ်မှုကြောင့်ပြည်သူလူထုတွေမထိခိုက်မှုအတွက်ရှောင်ရှားရတာဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းမှာတိုက်ပွဲတွေလည်းစိတ်လာတယ်လို့အဲ့ဒီတိုက်ပွဲတွေကြောင့်အပြစ်မဲ့သူတွေထိခိုက်လာတဲ့ဟာတွေကျွန်တော်တော်များလာပါတယ်ဒါတိုက်ပွဲเนาะလက်နက်ကြီးကြတာနောက်တစ်ခါမှာကျွန်တော်တို့ဒီဘုံတန်လေးအဝေးပြစ်နော်လက်နဲ့ကြီးတွေကြောင့်တေဆုံးတာပြင်လို့လေးညံသုံးရပြစ်ခတ်တယ်ဆိုတဲ့အချက်ကိုဖြစ်လာဒါဆိုလို့ရှိရင်ပြောမယ်ဆိုရင်နိုင်ငံတကာစစ်ဥပဒေနော်နိုင်ငံတကာလူသားချင်းစာနာမှုအကူအညီကိုပြောင်းတိချိုးဖောက်တာဖြစ်တယ်အဲ့ဒါတွေကြောင့်မို့လို့ကျွန်တော်တို့တေဆုံးမှုတွေထိခိုက်မှုတွေနောက်တစ်ခါအမျိုးသမီးနဲ့ကလေးငယ်တွေပေါ်မှာထိခိုက်မှုပိုဆိုးလာတယ်ဒီကြောင်းပေါ်မှာတော့ကျွန်တော်တို့ဒီလက်နဲ့ကြီးကြတော့တေဆုံးတဲ့အရာတွေဖြစ်လာတယ်နောက်ဘယ်သူချလို့ချမှမသိတဲ့မိုင်းနေနေကြောင့်တေဆုံးမှုတွေများလာတယ်အဲ့ဒါကြောင့်မို့နိုင်ငံတကာရဲ့အာရုံစိုက်မှုပါအဲ့တော့ Amnesty International အပြည်ပြည်ဆိုင်ရာလူငင်းချမ်းသာခွင့်ဖွဲ့ရတော့အဲ့ဒီအချက်တွေကိုပို့ပြီးထောက်ပြထားပါတယ်နောက်ထောက်ပြထားတဲ့ချက်ကတော့ငကိုရီးယားရှိထားတဲ့လက်နက်ကင်ပြည်ပကနဲ့သက်ဆိုင်နေတော့လူ့ပေချစ်ပေါက်တွေမကပဲနဲ့အကြသားများပေါ်တေချီပျက်စီးမှုဖြစ်စေတဲ့အရာကရိုးတာမှန်လူ့ပေချစ်ပေါက်မှုမကတော့ဘူးစစ်ပွဲဆိုင်ရာရာဇဝတ်မှု war crime ထိကိုသွားနေပါတယ်ဆိုတဲ့အကြောင်းအရာပေါ့ဒီ war crime ဆိုတဲ့ဟာကလည်းနည်းနည်းလေးကျွန်တော်တို့စဉ်းစားစရာချက်ပေါ့နော်မြန်မာနိုင်ငံကို ICJ International Court of Justice သွားပြီးတော့ကျွန်တော်တို့စီရင်တော့မှာဆိုလို့ရှိရင်လည်းအဲ့ဒီတိုင်းပါပဲဒေါ်ဆန်းစစ်တီကိုတိုင်တော့မှ war crime မရှိလို့သူမပြောထားဘူးတချို့သောຢာတွေကနော်စစ်ပွဲဆိုင်ရာຢာသူမြောက်တယ်မြောက်ကောင်းမြောက်နိုင်တယ်လို့သူပြောထားတယ်ဒါပေမဲ့အခုနောက်ပိုင်းမှာထပ်ဖြစ်လာတဲ့ချက်တွေကြည့်မယ်ဆိုရင်တော့တကယ်ကိုမြောက်လောက်တော့တက်တွေထောက်ထားတွေပူပြီးများပြလာတဲ့အတွက်ဒါကိုဒီထောက်ပြခြင်းဖြစ်ပါတယ်အဲ့ဒါတခုကတော့လက်ရှိအခြေအနေစစ်ပွဲတွေမှာဖြစ်ပျက်နေတဲ့ပုံမှာစိုးရိမ်ပူပန်မှုတွေမကဘဲနဲ့စစ်ပွဲမှာဒါမျိုးဖြစ်အောင်တာဝန်ရှိတဲ့လက်နက်ကင်တပ်ဖွဲ့ဖြစ်ဖြစ်သူတို့ကတော့တပ်မတော်ကိုပြီးတော့ရည်ရွယ်ထားတာပေါ့နော်သူတို့ပေါ်မှာအပြစ်ပေးရေးမှုတွေလှုပ်ဆောင်တဲ့နဲ့မကြာမီရပဲကျွန်တော်တို့ဒီစစ်ခုံရုံးဖွဲ့ပြီးတော့ရေးယူတဲ့အရာတွေရှိခဲ့တယ်ဒါပေမဲ့အဲ့လောက်နဲ့မလုံလောက်ဘူးဒီတဲ့ပူပြီးတော့ပွင့်လင်းမြင်သာဖို့ဖြစ်နိုင်လို့ရှိရင်တော့မြန်မာပြည်တွင်းမှာရှိတဲ့တရားဥပဒေစီရင်မှုမယုံကြည်တဲ့အတွက်နိုင်ငံတကာခုံရုံးထိတင်မှုအထိကိုပြင်ဆင်တဲ့လမ်းကြောင်းတွေ့နေတာဖြစ်ပါတယ်ဗျာဟုတ်ကဲ့ဗျအဲ့တော့ဗျာဒီနိုင်ငံတကာစစ်ရာဇဝတ်ခုံရုံးပေါ့နော် ICC လိုဟာမျိုးကိုတင်နိုင်ဖို့ဟာအတွက်ကရောဘယ်လောက်ထိဒီလုပ်ငန်းဆောင်တာတွေကရှိနေနိုင်မှာအောင်မလဲဗျာအခုဒါရောက်ရှိနေတဲ့မြန်မာနိုင်ငံအနေနဲ့ကြုံတွေ့နေရတဲ့ဖိအားတွေနိုင်ငံတကာရဲ့
ပေးတဲ့ pressure တွေအရဆိုလို့ရှိရင်ဘယ်လိုမျိုးအခြေအနေမျိုးရောက်ရှိဖို့အတွက်ဘယ်လိုအခြေအနေမျိုးတွေများဖြစ်ပေါ်နေနိုင်မှာမလဲခင်ဗျကျွန်တော်တို့နိုင်ငံကလေဒီ ICC အတိုင်းဆိုရင်တာမန်တိုင်းဆိုတော့ကျွန်တော်တို့က ICC ကိုတရားစွဲစရာခံစရာမရှိဘူး။ဒါကြောင့်မြန်မာနိုင်ငံက Rome Statute လို့ခေါ်တဲ့ရောမစာချုပ်ကိုလည်းကျွန်တော်လက်မှတ်မထိုးထားဘူး။ ICC ရဲ့အဖွဲ့ဝင်လည်းမဟုတ်ဘူး။ဒါပေမဲ့ဘယ်လိုမျိုးဖြစ်နေလဲဆိုတော့အရန်ကိုစိုးဝါးနေတယ်ဒီကိစ္စကဘာနဲ့ပတ်သက်လို့ဖြစ်နေတယ်။နောက်တစ်ခါကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်နေတဲ့ data နဲ့နီးစပ်နေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံက ICC ကိုလက်မှတ်ထိုးထားတဲ့နိုင်ငံလည်းဖြစ်တယ်။အဲ့တော့သူတို့ကတကယ်လို့အရင်လှုပ်ထုံးတာမန်လှုပ်ထုံးလုပ်ပြီးရတရားစွဲမယ်ဆိုပြီးတော့မဖြစ်နိုင်ဘူးမဲ့ဒါကိုတော့စုံစမ်းစစ်ဆေးခွင့်ပြုလိုက်တယ်ဒါနဲ့ပတ်သက်ပြီးတော့အမှုတွေကိုစုံစမ်းခွင့်ပေးလိုက်တယ်ဆိုတာပွားဖို့လမ်းကြောင်းတစ်ခုကတော့တကားပေါက်တစ်ခုတော့ပွင့်နေတာတွေ့ရတယ်အဲ့တော့တာမန်နေထားရဆိုရင်တော့ငါက ICC မှမဝင်ထားတာ Rome Statute မှာလက်မှတ်ထိုးတာဆိုပြီးတော့ဖြည့်သိမ့်အောင်ဖြည့်သိမ့်နိုင်မယ်အခုချိန်ကြီးကအဲ့လိုမျိုးမရဘဲနဲ့လမ်းကြောင်းပေါ်နေတာတွေ့ရပါတယ်အဲ့တော့ဒါကဒီရှေ့ဆက်သွားမယ်ဆိုရင် ICC ကိုသွားဖို့အတွက်လမ်းကြောင်းမှာရောက်နေတယ်ဆိုတာကျွန်တော်တို့စိတ်မကောင်းစွာနဲ့ထောက်ပြရမှာပဲဒါပေမဲ့ကျွန်တော်တို့က ICC မပြောပါနဲ့ ICC အဆင့်လောက်မရောက်သေးတော့နိုင်ငံတစ်ခုကြားထဲမှာအငင်းပွားနေတဲ့ ICJ လို့ခေါ်တဲ့ International Court of Justice เนาะနိုင်ငံချင်းအချင်းအငင်းပွားတဲ့ပြဿနာအမှုတရားရုံးတော်မှာကျွန်တော်တို့ကောင်းကောင်းဖြေရှင်းနိုင်မှုတွေမလွယ်သေးဘူးเนาะဂမ်ဘီယာဆွေးထားတဲ့အမှုကလည်းအခုလည်းရှိနေတော့ဂမ်ဘီယာနဲ့မြန်မာနိုင်ငံကြားထဲမှာယာယီလှုပ်ဆောင်ပေးရမယ်ယာယီလှုပ်ဆောင်ပေးရမယ်အချက်တွေကိုလည်းအခုချိန်ကြီးစောင့်ကြည့်နေတယ်တစ်ချိန်တည်းမှာမြန်မာနိုင်ငံကပုံမှန်ဒါနဲ့ပတ်သက်ပြီးတိုးတက်မှုတွေလှုပ်ဆောင်မှုတွေစီခံမယ်ဆိုတော့အဲ့ဒီ ICC လို့ခေါ်တဲ့ရာဇဝတ်မှုတရားရုံးတော်သွားဖို့တော့မလွယ်သေးဘူး ICJ မှာလည်းကျွန်တော်တော်တော်ကြီးကိုအခက်အခဲအကျက်တွေကြုံနေရပါတယ်။ဘာကြောင့်လဲဆိုတော့တစ်ဖက်မှာမရှိဘူးပြောပေမဲ့လက်ရှိအခြေအနေမှာဖြစ်နေတဲ့ချက်ကဘလို့မှညှင်းလို့မရဘူး။ရခိုင်ဒေသမှာအဖြစ်ဖြစ်လက်နက်ကိုင်ပြိပခဖြစ်နေတဲ့ဒေသအတွင်းမှာအရက်သားတွေကိုထိခိုက်နေတာကဆက်လက်ဖို့ရှိနေလို့ဆိုတာသက်သေထောက်တာဖြစ်တဲ့အတွက်တရားရေးရရင်ဆိုင်မယ်ဆိုတော့ကျွန်တော်တို့ကထောက်ပြစရာချက်တဲ့ဆိုလို့ရှိရင်ဆွဆွဲရမယ်ခံရမယ့်အချက်တွေကပိုပြီးများနေတာလက်ရှိအခြေအနေပါဟုတ်ကဲ့ပါဦးအောင်မျိုးမင်းခင်ဗျအဲ့တော့ဦးအောင်မျိုးမင်းခင်ဗျဒီပြီးခဲ့တဲ့ရက်ပိုင်းကဆိုလို့ရှိရင်လည်းပေါ့နော်ကျွန်တော်တို့ဒီပြည်ထောင်ဆိုရကနေပြီးတော့ကျွန်တော်တို့ရဲ့ဒါမြန်မာတပ်မတော်အကြီးအကဲ2ဦးကိုလည်းအရေးယူပိတ်ဆို့တန်ခတ်မှုတွေချမှတ်ခဲ့တာမျိုးတွေလည်းရှိပါတယ်ခင်ဗျဆိုတော့အဲ့ဒါတွေကရောအခုလိုဒီနိုင်ငံတကာရဲ့ကျွန်တော်တို့နိုင်ငံတကာတရားစီရင်ရေးလမ်းကြောင်းတွေအပေါ်ဘယ်လိုမျိုးသက်ရောက်မှုတွေများရှိလာနိုင်ပါမလဲခင်ဗျဒါလေးတွေလည်းကျွန်တော်တို့ဒါနိုင်ငံတကာလုံထုံးလုံနည်းတွေအရာနည်းနည်းရှင်းပြပေးပါအောင်ဗျပြည်ထောင်နိုင်ငံကဒီမြန်မာနိုင်ငံရဲ့စစ်ကောင်စီနှစ်ခုကိုသူတို့အရေးယူမှုတွေပိတ်ဆို့မှုတွေလုပ်ကြဆိုခြင်းတွေထွက်လာပါတယ်။ဒါပေမဲ့အဲ့ဒီအတိုင်းတစ်ပတ်မှာပဲလူ့ခွေကောင်စီမှာကုလသမဂ္ဂရဲ့လူ့ခွေကောင်စီမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ resolution ဆုံးဖြတ်ချက်ထွက်လာပြီးသားပါ။အဲ့ဒီမှာဆိုလို့ရှိရင်ဘာတွေပြောလာလဲဆိုတော့မြန်မာနိုင်ငံကိုဒီလူ့ခွေကိစ္စတွေကိုစုံစမ်းစစ်ဆေးဖို့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့ဖြစ်ရခိုင်ဒေသမှာဖြစ်နေတဲ့ရိုဟင်ဂျာ issue နဲ့ပတ်သက်ပြီးတော့ဒါတွေကိုကျွန်တော်တို့ပို့ပြီးတော့ကာကွယ်စောင့်ရှောက်ပေးဖို့နောက်တစ်ခါမဖြစ်အောင်ထိမ့်သိမ်းလို့ဆောင်ပေးဖို့ဆိုတဲ့ဆုံးဖြတ်ချက်တွေပါပြီးသားဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့ဒီကုလသမဂ္ဂဆိုင်ရာအမြဲတမ်းကိုယ်စားလှယ်ကတော့ဒါကိုညှင်းဆိုခဲ့အဲ့တော့ညှင်းဆိုခဲ့တဲ့အတွက်ကျွန်တော်ကုလသမဂ္ဂမှာလည်းဒါကိုညှင်းဆိုရင်းနဲ့ပဲသူတို့ဖြည့်ရှင်းခဲ့ဒါပေမဲ့ကုလသမဂ္ဂကပြောမယ်ဆိုရင်ကျွန်တော်နိုင်ငံအားလုံးပိုင်နဲ့ပါတဲ့နိုင်ငံအဖွဲ့အစည်းဖြစ်တယ်အဲ့တော့နိုင်ငံတကာအလိုက်အားလုံးအရေးယူလို့ကတော့ကျွန်တော်ဘယ်မှာသွားတည်လို့ဒါမဲ့နိုဝင်ဘာနဲ့ဒီဇင်ဘာမှာကျင်းပမယ်ကုလသမဂ္ဂထရီနီလာခံဒီဆက်ဆွေးသွားမှာအဲ့တော့ကုလသမဂ္ဂအနေနဲ့မြန်မာနိုင်ငံဘယ်လိုမျိုးလှုပ်ဆောင်မလဲเนาะဒီအခုမကြာမြတ်ထုတ်ပြန်လိုက်တဲ့ဆုံးဖြတ်ချက်ကိုဒီပြီးတော့ထရီနီလာခံမှာဘယ်လိုမျိုးဆက်ပြီးတော့ဆုံးဖြတ်ချက်ချမှုလဲဆိုတော့ဒါတော့ကျွန်တော်စောင့်ကြည့်ရမှာပေါ့ဒါပေမဲ့အခုစီမှာဘာဖြစ်လာလဲဆိုတော့ကုလသမဂ္ဂနန်းချောင်းသက်သက်ဟုတ်ကဲ့ကုလသမဂ္ဂကနေနိုင်ငံအားလုံးနဲ့သက်ဆိုင်တဲ့ဆုံးဖြတ်ချက်တွေထွက်လာပြီးတော့ ICC ဝဲသွားမလားဒါမှမဟုတ်ရှင်လုံခြုံရေးကောင်စီကိုပဲကျွန်တော်တို့လွှဲမလားဆိုတဲ့ဟာတော့နိုဝင်ဘာဒီဇင်ဘာစက်ကုန်အဆက်ကြည့်ရမှာပေါ့ဒါပေမဲ့တချို့နိုင်ငံတွေကအဲ့လိုမဆောင်ဘူးဥပမာ EU ဆိုလို့ရှိရင်လည်းမြန်မာနိုင်ငံနဲ့ပတ်သက်လို့ပိတ်ဆို့မှုတွေတချို့ရှိတယ် selective sanction လို့ခေါ်တဲ့ပြစ်မှတ်ထားပြီးတော့ပိတ်ဆို့မှုတွေလုပ်လာတဲ့အရာရှိအခုပြည်တိုင်ကလည်းအဲ့တိုင်းမှာပဲနော်ပြည်တိုင်နိုင်ငံတွေကတော့မြန်မာနိုင်ငံနဲ့ပတ်သက်လို့ဖွံ့ဖြိုးတိုးတက်ရေးဒါသက်သက်ဒါကအစိုးရအကူအညီပဲဒါပေမဲ့ဥပဒေချိုးဖောက်တဲ့ရာဇဝတ်မှုကျူးလွန်နေဆိုတဲ့ခေါင်းဆောင်ပိုင်းကိုတော့ဒါတွေပိတ်ဆို့လို့ရေးယူတဲ့ပုံစံပြအဲ့တော့နိုင်ငံချင်းတော့တန်တမန်စီးပွားပြတ်မှာဟုတ်အခုညီရက်မှာဒါပေမဲ့ခုနတာဝန်ရှိတဲ့သူတို့ပိတ်ဆို့မှုပုံစံဖြစ်နေဆိုတဲ့အရာဒါတွေကျွန်တော်တွေ့ရတယ်အဲ့တော့ဒါလေးကရှိရနေသူတို့ဒီနေ့ကစတင်ပြီးလှုပ်ဆောင်နေတာ
အခုဆိုပို့တော့ထူးကြတာကစစ်တိတ်နိုင်ငံကဒါမျိုးလှုပ်ဆောင်ဆိုအမေရိကန်ကလည်းသူတို့နဲ့ပူးပေါင်းပါမယ်ဆိုပြီးတော့နော်မြန်မာနိုင်ငံရဲ့အရေးနဲ့ပတ်သက်ပြီးတော့ဒါစံပြလုပ်ဆိုတော့ဒါရှေ့ပိုင်းမှာသူတို့ဘယ်လိုပေါ့အလံထောက်ပြလိုက်တာဟုတ်ကဲ့အဲ့တော့ဒါမျိုးကိစ္စဖြစ်လာပြီနိုင်ငံကြီးနှစ်ခုကဒါမျိုးလို့ဆိုနောက်ထပ်ထပ်ပါလာမှာ EU ထပ်ပါလာပြီးကြတယ်ငကူကမှသွားဖို့ကိစ္စငကူကမှလှုပ်ဆောင်မှုတွေစီစဉ်ရှိနေတဲ့အတွက်ဒါကရှေ့မှာနောက်ဆိုလို့ရှိရင်ကုလသမဂ္ဂလို့အားလုံးကမလုပ်သည့်တိုင်နိုင်ငံလိုက်လှုပ်ဆောင်မှုတွေထပ်ပြီးရှိလာပြီဒါပေမဲ့အဲ့နိုင်ငံလိုက်လှုပ်ဆောင်မှုတွေများလာပြီမြမအရေးကိုထပ်ပြီးတော့နောက်ထပ်ကုလသမဂ္ဂမှာထပ်ပြီးအရေးယူလှုပ်ဆောင်မှုတွေဖိအားတွေအများကြီးဖြစ်လာပါလိမ့်မယ်ဒါကတော့ပြောမယ်ဆိုရင်နောက်ထပ်တရပြီးတရပတ်နေတယ်ဟုတ်ကဲ့နော်အဲ့ဒီချင်းပတ်တဲ့ဟာကလေနိုင်ငံတကာခုံရုံးထိသွားနိုင်မှုအတွက်ပတ်နေတဲ့အရာမျိုးဖြစ်ပါတယ်ကျွန်တော်ပြောလို့ရှိတယ်ပေါ့နိုင်ငံရေးမှာတိုက်ဆိုင်တာမရှိဘူးဆိုတာဟုတ်ပါတယ်အခုဒါရလည်းတိုက်ဆိုင်တာတော့မဟုတ်ဗျမြန်မာနိုင်ငံကိုကုလသမဂ္ဂမှာလည်းဆွေးနွေးနေတယ်ကုလသမဂ္ဂနှီးကွေးတဲ့အတွက်ကြောင့်မလို့နိုင်ငံလိုက်လည်းလုပ်တယ်ဒါပေမဲ့ဒီနိုင်ငံလိုက်ရေးယူကကုလသမဂ္ဂပြန်ပြီး PR ဖြစ်ပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့တာဝန်ရှိတဲ့သူတွေကိုဒါနိုင်ငံတကာအပြည်ပြည်ဆိုင်ရာတရားစီမှုခုံရုံးထိသွားနိုင်မှုတွေသွားနေတဲ့ပုံစံမျိုးလို့ကျွန်တော်သုံးသပ်ပါဟုတ်ကဲ့ဦးအောင်မျိုးမင်းခင်ဗျာဆိုတော့လက်ရှိအနေထားမှာဆိုလို့ရှိရင်ရောဗျာကျွန်တော်တို့ဒီပြည်တွင်းတရားစီရင်ရေးလမ်းကြောင်းကိုအသုံးပြုပြီးတော့သွားနေတယ်ဆိုတဲ့ကိစ္စကရောဒီလိုမျိုးဖြစ်ပေါ်နေတဲ့အခြေအနေအပေါ်မှာတက်ရောက်မှုကရှိနိုင်ပါရဲ့လားခင်ဗျာဒီဟာတွေအပေါ်မှာလည်းဦးအောင်မျိုးမင်းအမြင်လေးသိလိုပါတယ်ခင်ဗျာတစ်ပတ်မှာလည်းဒီတက်မတော်နေနဲ့သူတို့လှုပ်ဆောင်လာတာရှိတယ်ဘယ်လိုယူဝဲချက်လဲတော့မသိဘူးပေါ့ဗျာဒါတော့လှုပ်ဆောင်တဲ့သူတွေကဘယ်လိုမျိုးယူဝဲချက်ရှိလဲမသိဘူးတကယ်ကိုလှုပ်ဆောင်မှာရဲဆိုတာကိုပြသခြင်းပြီးတော့မှတ်ချက်ပြီးခံကြည့်တာလားဒါမှမဟုတ်ငါတို့လုပ်ပါတယ်မင်းတို့ဘက်ကရက်ပါဆိုတာအပြပေါ်လားဒါကတော့စိတ်ရင်းစင်နာမှတော့သူတို့ပဲပုံသိမှာပါဒါပေမဲ့ကျွန်တော်တို့သတိထားမိတာတစ်ချက်ကတော့အရင်တုန်းကကျွန်တော်တို့ရှိခဲ့တဲ့လူခွေချုပ်ဖောက်တဲ့နော်တက်မတော်ကအရာရှိတဲ့သူတွေကိုအရာရှိတွေကိုခုနတက်မတော်ခုံရုံးမှာအပြစ်ပေးရေးရဆိုတဲ့ဟာတွေထွက်လာတယ်ဒါပေမဲ့ပြဿနာပါလဲဆိုဘယ်သူတွေလဲဘယ်လောက်ထိရေးယူလဲဘယ်လောက်ထိတာတွေကိုကျွန်တော်ထိုက်တန်တယ်ပြီးလို့ရှိရင်ဒီရေးယူမှုကတော့တကယ်ကိုကာကွယ်ပေးနိုင်တဲ့အစီအမျိုးကြီးဖြစ်လာဒါကိုကျွန်တော်တို့မသွားနိုင်တဲ့ပြဿနာတစ်ခုပါဒါကတော့ဒါကြောင့်နိုင်ငံတကာပြောနေတာမင်းတို့စီမှာလောက်တာတော့ဟုတ်တယ်ဒါပေမဲ့နိုင်ငံတကာဒီမှန်းထားတဲ့ပွင့်လင်းမြင်သာပြီးတော့နောက်တစ်ခါပြီးလို့ရှိရင်အများအတွက်ကလည်းဒါကိုသိရှိနိုင်ပြီးတော့ထိရောက်တော့ရေးမှုဖြစ်နိုင်တဲ့အတွက်နိုင်ငံတကာကိစ္စမှာဒါလေးလှုပ်ဆောင်ပေးဖို့အတွက်တောင်းဆိုနေတာပဲဖြစ်ပါတယ်အဲ့တော့မလုပ်တာမဟုတ်ဘူးဒါပေမဲ့လုပ်တဲ့အချက်ကနိုင်ငံတကာကနေပြောနေတယ်ကျွန်တော်တို့တိုးတက်လာပါတယ်အမှန်တကယ်တိုးတက်လာလို့ပြောနိုင်တဲ့အနေအထားမျိုးရှိအခုဆိုလို့ရှိရင်ကျွန်တော်တို့ဒီကုလသမဂ္ဂမှာအထူးစုံစမ်းစစ်ဆေးရေးရာရှိတူထပ်ပြီးခန့်အပ်လိုက်ပါเนาะဒါပေမဲ့အဲ့ဒီကိုယ်စားလှယ်နဲ့ပတ်သက်ပြီးတော့သူကသူ့ရဲ့လှုပ်ထုံးလုပ်ငန်းမြန်မာပြည်ကိုလာပြီးတော့စုံစမ်းစစ်ဆေးတာရှိမယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်လို့အစိုးရကဒါကိုဘယ်လောက်ထိလက်ခံလို့သိအရင်တော့ကလိုပဲငါတို့ပြည်တွင်းမှာငါတို့ကော်မတီကော်မရှင်တွေဖွဲ့ထားပြီးနိုင်ငံကမတူဘူးဆိုလို့ရှိရင်ထပ်ပြီးတော့နောက်ကထပ်ပြီးတော့ထောက်ပြစရာတန်တရားဖြစ်စရာတွေဖြစ်လာလိမ့်မယ်အဲ့ဒါကတော့ကျွန်တော်တိုင်းပြည်အတွက်စဉ်းစားစရာတန်တမန်အကွက်လေးကြီးတန်တမန်အခင်းချင်းတွေပေါ့ဗျာဟုတ်ကဲ့ဦးအောင်မျိုးမင်းခင်ဗျာအဲ့တော့ဦးအောင်မျိုးမင်းခင်ဗျာလက်ရှိအနေအထားမှာကျွန်တော်တို့အစိုးရပေါ့နော်အစိုးရရဲ့ဒီနိုင်ငံတကာအခင်းအကျင်းမှာတုံ့ပြန်ဆောင်ရွက်မှုအပိုင်းတွေမှာဆိုလို့ရှိရင်ရောဥအောင်မျိုးမင်းတို့အားရကျင်တဲ့ဖွဲ့ရှိလာဗျဒီဟာတွေကိုအခုဒီဆွဆွဲချက်တွေကိုထုချေနိုင်လောက်တဲ့စွမ်းဆောင်နိုင်မှုမျိုးတွေများနိုင်ငံတကာအခင်းအကျင်းမှာဥအောင်မျိုးမင်းတို့တွေ့ခဲ့ရလားဒါလေးပေါ့လေဥအောင်မျိုးမင်းတို့ရဲ့သုံးသပ်ချက်လေးသိလို့ပါတယ်ဗျမကြာမီမှကျွန်တော်တို့လူခွေကောင်စီမှာဆွေးနွေးခဲ့တဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့ဆုံးဖြတ်ချက်ပါနော်အဲ့တော့ဆုံးဖြတ်ချက်မှာမြန်မာနိုင်ငံမှာဖြစ်နေတဲ့ခွေရေးတွေချိုးပေါက်မှုတွေအများကြီးပါတယ်ဆိုလိုတဲ့ချက်ကဒီရခိုင်ကိစ္စတစ်ခုပဲကျွန်တော်တို့ပြောနေတာမဟုတ်ဘူးဒါပေမဲ့တခြားသောဒေသမှာဖြစ်နေတဲ့လူခွေချိုးပေါက်မှုတွေနော်မီဒီယာပေါ်မှာချိုးပေါက်မှုတွေလက်စာထုတ်ပေါ်ပြောဆိုခွင့်ကြောင့်ဖန်ဆီးခံတဲ့ကိစ္စတွေအများကြီးပါဒါပေမဲ့ကျွန်တော်တို့ဆိုရကဒီခိုင်မှာဖြစ်တဲ့ကိစ္စကိုကာဗာလုပ်ချင်တော့အားကြီးတော့ဒါကိုတိတ်ပြီးတော့ကဘာကဆွေးနွေးမှာကြောက်တော့ resolution တစ်ခုလုံးသူကရင်းဆိုလိုက်တဲ့အရာမျိုးဖြစ်သွားတယ်အဲ့တော့ဘာဖြစ်လဲဆိုတော့တစ်ခုကိုပုံနေတာနဲ့ကျန်တဲ့ဟာကအကုန်လုံးတကားပိတ်ပြီးတော့ညင်းနေတယ်လို့ဖြစ်နေတဲ့အရာမျိုးဖြစ်ပါတယ်အမှန်တော့ရခိုင်ကိစ္စကတော့ကျွန်တော်တို့စုံစမ်းစစ်ဆေးမှုတော့အများကြီးအပ်တည်ရတယ်နော်အဲ့မဲ့တချို့တော့မီဒီယာမှာဖိနေတာကျွန်တော်ညင်းလို့မရဘူးနော်ဘယ်လိုလဲအသေးဖြတ်မှုနဲ့ဖမ်းထားတာစက်သွေးပုံမှန်နဲ့ဖမ်းထားတာအခုတော့မှကျွန်တော်တို့အင်တာနက်တွေကိုပိတ်ဆို့လို့ဆိုတော့တောင်းဆိုတဲ့နော်လူတွေတော့မှမောင်ဆောင်ခါတော့ပါဝင်သူတွေတော့မှဒါတွေကိုအန်စီပို့တဲ့အမှုတွေစီရင်နေရဒါတွေကပြောမှဆိုလူ့ခွေချိုးဖောက်မှုပဲဒါပေမဲ့အဲ့ဒီအားတွေကိုတော့
ဝေမခံမင်းနဲ့အကုန်လုံးကမဟုတ်ပါဘူးမလုပ်ပါဘူးဆိုတဲ့ပုံစံမျိုးနဲ့သွားနေကြတော့တိတ်ပြီးတော့မှန်ကန်တော့တုံ့ပြန်တယ်လို့ကျွန်တော်ပြောလို့မရကျွန်တော်တို့ကြံပြုတ်ကျင်တာတို့ကမှန်တဲ့အတိုင်းချိုးပေါက်တာရှိလို့ရှိရင်ဝန်ခံပါကျွန်တော်တို့လည်းသိပါတယ်ဒီဟာတွေမှာဒီဟာတွေလွဲနေတယ်ကဘာကလည်းသိပါတယ်အမှန်တော့ပြောမယ်ဆိုရင်အစိုးရမှာတာဝန်ရှိတဲ့သူတွေလည်းအကုန်လုံးသိပါဘာကြောင့်ဒီခေတ်ကြီးကပွင့်လင်းမြင်သာသောခေတ်ဖြစ်တယ်ဒါပေမဲ့ချစ်တရသားနဲ့အဲ့ဒါမဟုတ်ပါဘူးညီတဲ့ကိစ္စတကူကနိုင်ငံတကာမှာဘယ်လို့မှကောင်းနေရဟုတ်ကြအဲ့တော့ဝန်ခံပါနောက်တစ်ခုကတော့တချို့သောကိစ္စတွေတကယ်လို့များမခိုင်လုံမဲနဲ့ဆွဆွဲလို့ပြောလို့ရှိရင်လည်းဒါကိုပူးပေါင်းဆောင်ရွက်ခြင်းအဖြစ်အဖြေရှာပါနော်ပြည်တွင်းမှာရှိနေတဲ့အရာတွေမှာဘယ်ဟာတွေကတော့ငါတို့ဝိုင်းဝန်းပြီးတော့ပူးပေါင်းပြီးတော့ဖြေရှာလို့ရှိရင်တော့အဆင်ပြေမလဲဘယ်လိုစုံစမ်းစစ်ဆေးရင်အဆင်ပြေနိုင်မလဲဆိုတော့လမ်းကြောင်းကိုဖွင့်ထားပြီးလို့ရှိရင်တော့ဒီထက်ပိုအားကောင်းပါလေအခုကတော့ရှိနေတဲ့သားနဲ့မရှိဘူးအစင်ဆက်ကလည်းကျွန်တော်တိုင်းပြည်မှာ62ကလေးကနေစစ်အာဏာသိမ်းနေရလူ့ကိုချိုးဖို့တခါမှရှိတာမရှိဘူးနိုင်ငံတကာမှာအစိုးရကပြောလို့ရှိရင်ရှိနေတာလည်းဒီကမ္ဘာလုံးသိပဲပြည်နယ်ပြည်သူတွေအားလုံးသိပဲအဲ့တော့အဲ့ဘယ်လို့မှမအောင်မြင်တော့တဲ့ကြောင်းလိမ်ပြောင်စားစနစ်မျိုးနဲ့လုပ်ခဲနဲ့ကျွန်တော်တို့တကယ့်ကိုတိတိကျကျကျွန်တော်ချိုးဖောက်တဲ့ဟာဝန်ခံပြီးတော့ဘယ်လိုမျိုးကိစ္စကိုတော့ငါတို့ပူပေါင်းဆောင်ရွက်မယ်ဆိုရဲလမ်းကြောင်းနဲ့သွားတဲ့အရာမျိုးလုပ်ဖို့လိုအပ်ပါတယ်ဒါကတော့ပူပေါင်းဆောင်ရွက်မှုပါနောက်တစ်ခုကတော့အရေးယူမှုပိုင်းပေါ့အရေးယူမှုဆိုတာပြည်တွင်းမှာတရားစီရင်ဘာကြောင့်ကျွန်တော်တို့မှာနိုင်ငံတကာကအားမရလဲဆိုလို့ရှိရင်အပြစ်ရှိတဲ့သူကအပြစ်ကနေကင်းလို့ impunity ပေါ့နော်ထိုက်တဲ့လို့ရေးယူရမယ်ဆိုတာသူကလွတ်အဲ့ဒါယူလဲအားလုံးကသိပြီးသားအထူးဖြင့်ဒီလက်နက်ကိုင်တပ်ဖွဲ့နဲ့ပတ်သက်လို့အာဏာရှိတဲ့ပတ်သက်လာဒီဟာကြီးကကျွန်တော်တို့နေရာတိုင်းမှာဖြစ်တယ်အဲ့ဒါကြောင့်မလို့သူတို့ကဒါကိုစောင့်ကြည့်နေထောက်ပြတယ်အဲ့ကြမှာကျွန်တော်တို့ကခုနပြောသလိုစီတော့စီရင်လိုက်တယ်လို့ကြားတယ်ဘလို့စီရင်မှန်းလည်းမသိဘဒူတွေမှန်းလည်းမသိဆိုတော့စစ်ခုံရုံးတွေမှာအချင်းချင်းဖြည့်ရှင်းမှုကကျွန်တော်တို့ဒါမှန်ကန်သောကိစ္စဖြစ်တယ်လို့ကျွန်တော်တို့ဘလို့မှသတ်မှတ်လို့မရပါဘူးဟုတ်ကဲ့ပါဦးအောင်မျိုးမင်းများအဲ့တော့ဗျကျွန်တော်တို့ဒီပြည်တွင်းမှာရှိတဲ့ဒီလူခွင့်ရေးဆိုင်ရာဦးအောင်မျိုးမင်းတို့လိုရပ်ဖက်အဖွဲ့အစည်းတွေတို့ပေါ့နော်အဲ့လိုဟာမျိုးတွေနဲ့ကောဒီလိုကိစ္စမျိုးတွေကိုတုံ့ပြန်ဆောင်ရွက်နိုင်ဖို့ဟာတွေအတွက်ဆွေးနွေးမှုတွေပြီးတဲ့အခါမှာ hearing လုပ်မှုတွေပေါ့နော်ဒီဟာမျိုးတွေကိုကျွန်တော်တို့အစိုးရတို့လွတ်တော်တို့စသဖြင့်တက်မတော်တို့ပေါ့နော်ဒီ institution တွေဘက်ကဆောင်ရွက်တာမျိုးတွေများရှိခဲ့လားဗျဒါတွေအပေါ်မှာလည်းဦးအောင်မျိုးမင်းတို့ရဲ့အတွေ့အကြုံလေးတွေကျွန်တော်တို့ပြောပြပေးစေလိုပါတယ်ဗျကျွန်တော်တို့နဲ့အများဆုံးဆက်သွယ်မှုရှိတာတော့လွတ်တော်ပါနော်ဒါပေမဲ့လွတ်တော်မှာကပြည်တွင်းမှာဖြစ်နေတော့ကိစ္စမျိုးတွေကိုပဲဥပမာကျွန်တော်တို့ဖားကန်ကိစ္စမျိုးကျွန်တော်တို့တင်ပြလို့ရတယ်နော်ရခိုင်ဒေသမှာဖြစ်တဲ့ကိစ္စမျိုးတချို့အရင်တင်ပြလို့ရတယ်တချို့အတင်ပြလို့မရနော်ပါတီရဲ့ policy ကိုအစိုးရ policy ကိုနဲ့ပတ်သက်တော့ခါလေးကချုပ်ထွေးပါတယ်ဖြစ်နေသည့်တိုင်အောင်အစိုးရရဲ့ရက်တီချက်ကလူ့ခွင့်ကိုရက်တီမှာလားနိုင်ငံရေး policy ကိုရက်တီမှာလားနော်နိုင်ငံရေးပါတီရဲ့ရက်တီချက်ကိုမူတည်ပြီးရက်တီမှာလားအဲ့ဒီဟာကျွန်တော်တို့မှမရှင်းဘူးကျွန်တော်တို့ကရှင်းရှင်းလေးပဲလူ့ခွင့်ရေးကိစ္စဖြစ်တဲ့အတွက်လူ့ခွင့်ရကျွန်တော်ရက်တီမယ်ဒါပေမဲ့ကျွန်တော်တို့သွားပြောတဲ့အခါမှာခုနပြောသလိုတခြားသောအမြင်တွေနဲ့ရက်တည်တဲ့အခါမှာကျွန်တော်တို့သိပြီးတော့အစိမ့်မပြေပါဘူးဒါတော့မှလွတ်တော်တွင်ရှိပါတယ်နောက်တစ်ခုကတော့ဒီကိစ္စတစ်ခုကတော့နိုင်ငံခြားရေးနဲ့ပတ်သက်တော့เนาะအရေးခင်ပေါ့เนาะနိုင်ငံခြားရေးဝန်ကြီးဌာနနိုင်ငံခြားရေးဝန်ကြီးဌာနကျွန်တော်တွေ့ဖို့ကြိုးစားတယ်တစ်ခါလေးတွေ့ပါတယ်ဒါပေမဲ့တစ်ခါတလေကျွန်တော်တို့ကတွေ့ဖို့အတွက်အရန်ခက်ခဲတယ်အဲ့တော့အစိုးရဌာနတွေနဲ့နိုင်ငံတကာနဲ့ပတ်သက်ပြီးတော့ကိစ္စလှုပ်ဆောင်တဲ့ဌာနတွေနဲ့ interface လို့ခေါ်တဲ့မျက်နှာချင်းဆိုင်တွေ့တဲ့အရာမျိုးနော် briefing လို့ခေါ်တဲ့အယူဆတွေတင်ပြတဲ့ဟာမျိုးမရှိဘူးအဲ့တော့ကျွန်တော်တို့မှာ media ပဲအားကိုးနေရတယ်နောက်ကျွန်တော်တို့မှာဒီကိစ္စနဲ့ပတ်သက်လို့ရောက်ကောင်းရောက်နိုင်ပါတယ်ဆိုတော့ကိုပြောချင်တဲ့အချက်ကိုပင်လယ်ပြင်ထဲမှာပလင်းထဲကို message ထည့်ပြီးပင်လယ်ထဲညှို့လိုက်တယ်လို့တခါပြောအဲ့လိုတော့ဖြစ်နေတာပေါ့အဲ့တော့ဦးအောင်မျိုးမင်းများဒီ media တွေကနေပြီးတော့ဦးအောင်မျိုးမင်းတို့ပြောဆိုဆွေးနွေးတင်ပြတဲ့ကိစ္စတွေကိုရောနားထောင်လိမ့်မယ်လို့တကယ်မြေပြင်အခြေအနေမှာနည်းနည်းမျှော်လင့်ချက်မျိုးများဦးအောင်မျိုးမင်းတို့အတွက်ရှိလားဗျတချို့သော local issue တွေเนาะဒါနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကောင်းလာပါတယ်တချို့သူတို့ဖြည့်ရှင်းလို့ရတဲ့ကိစ္စမျိုးဥပမာကျွန်တော်တို့ဒီကြားဖောင်ကိစ္စလိုမျိုးเนาะဒီကလေးလူသမားကိစ္စလိုမျိုးနောက်ကတက်ငယ်မလေးကိစ္စလိုမျိုးဒါကရှင်းတယ်ဗျာဒီရွေးဥပဒေတွေရေးလို့ရတယ်ဒါကလည်းတကယ်ကိုလုပ်လို့ရတဲ့ဟာမျိုးဒါပေမဲ့နိုင်ငံတကာ issue နဲ့ပတ်သက်လို့ခုနပြောသလိုနိုင်ငံတကာစုံစမ်းစစ်ဆေးတဲ့သူတွေခွင့်ပြုပါတော့ဒီကိစ္စကိုပူးပေါင်းဆောင်ရွက်ပါဆိုတာကြတော့ဒါကတော်ရုံတန်ရုံလွတ်တော်ကိုယ်လည်းလုံနိုင်နေတာမဟုတ်လွတ်တော်ကိုယ်လည်းဒီကိစ္စကိုတင်ပြတော့မှဝိုင်းပြီးပိတ်ပင်တဲ့အရာတွေကျွန်တော်တို့ရှိတတ်တဲ့ဟာမျိုးဆိုတော့သိတော့မကြားရဘူးဒါပေမဲ့တချို့သောနေရာတွေမှာတော့
ခုမှကျွန်တော်ဘာလို့စောင့်ကြရလဲဒေါ်အောင်ဆန်းစုကြည်နေနဲ့နော်သူပြောကြတယ်မှာဘယ်ဟာတော့ဘယ်လိုမျိုးပြောကြသွားလဲဘယ်ချက်လေးသူတို့ပြောကြသွားလဲနော်နိုင်ငံခြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေမှာဘာတွေပြောကြသွားလဲလွှတ်တော်ထဲမှာဆွေးနွေးမှုတွေရှိဥပမာ ICCPR နော်ကျွန်တော်လက်မှတ်ထိုးဖို့ကိစ္စကိုဒါနဲ့ပတ်သက်လို့ဘယ်လိုဆွေးနွေးသွားလဲအဲ့ဒါတွေပဲကျွန်တော်တို့ကပြန်ပြီးတော့ကြည့်ရတယ်တချို့သောနေရာမှာတော့တိုးတက်တာရှိပါတယ်ဥပမာလူ့ခွင့်ရေးကော်မရှင်ကျွန်တော်တို့ပြောနေတဲ့ကိစ္စလူ့ခွင့်ကော်မရှင်ဒီတက်ပြီးတော့တက်ကြွဖို့လိုအပ်တယ်အခုဆိုလို့ရှိရင်လူ့ခွင့်ကော်မရှင်ကကျွန်တော်တို့ပြောလိုက်တယ်လို့ statement တွေထုတ်တာခဏခဏပဲเนาะအဲ့ဒါကလူ့ခွင့်ရဲ့ဒီချက်တွေလည်းတော်တော်ကောင်းလာဒါဆိုလို့ရှိရင်ဒါတိုးတက်မှုတစ်ခုပေါ့ဒါပေမဲ့နိုင်ငံတကာအခင်းကျင်းမှာမြန်မာနိုင်ငံရဲ့နိုင်ငံရေးဘူဝါဒနဲ့ပတ်သက်ပြီးတော့ပြောဆိုမှုအတွက်ကတော့ကျွန်တော်တို့တော်တော်ကြီးကိုတကားပေါက်တွေဆက်ပြီးတော့ဖွင့်မှုအတွက်လိုအပ်နေတော့ပါဟုတ်ကဲ့ပါဦးအောင်မျိုးမင်းများအဲ့တော့လေဦးအောင်မျိုးမင်းကျွန်တော်တို့တချို့လေကိစ္စတွေကမရှင်းပါလဲဆိုတာပေါ့နော်ဆိုကြပါစို့ဦးအောင်မျိုးမင်းတို့အနေနဲ့ဆိုရင်ဒါလူခွင့်ရေးမြင့်တင်မှုလုပ်ငန်းတွေကိုပြည်တွင်းမှာအခြေစိုက်ပြီးတော့ဆောင်ရွက်တဲ့အဖွဲ့အစည်းတွေအနေနဲ့ဆိုလို့ရှိရင်တချို့လေကိစ္စတွေကကျွန်တော်တို့ကဒီနိုင်ငံတကာလုံထုံးလုံနည်းတွေပြီးတဲ့အခါမှာသူတို့ဘက်ကပြောဆိုပြီးတော့တိုက်တွန်းနေတာတခုကျွန်တော်တို့ဘက်ကအကောင့်ထဲပေါ်ဆောင်ရွက်နေတာမျိုးတွေကတခြားပေါ့နော်ဒီလိုအမျိုးတွေလည်းလွဲချော်နေနိုင်တာမျိုးတွေရှိတော့ဥပမာဦးအောင်မျိုးမင်းတို့လိုဒီနိုင်ငံတကာဒီလူခွင့်ရေးဆိုင်ရာကိစ္စရပ်မျိုးတွေမှာအတွေ့အကြုံရှိတဲ့ရပ်ဖက်ဖွဲ့စည်းတွေပညာရှင်တွေပေါ့နော်ဒီဟာတွေနဲ့ hearing လုပ်ခြင်းအပြင်ကျွန်တော်တို့တိုင်းပြည်အတွက်ဥပမာအကျိုးတစုံတရာရုပ်သွားလိမ့်မယ်သူတို့ policy တွေအပေါ်လွှမ်းမိုးမှုတွေဖြစ်လာနိုင်တယ်စသဖြင့်ပေါ့နော်ဒီလိုမျိုးစိုးရိမ်မှုတွေရှိနေတာကြောင့်များဒီလိုမျိုးဒါ hearing လုပ်မဲ့အပိုင်းတွေမှာအားနည်းနေတာလားဆိုတာလေကျွန်တော်တို့ကြားလာတော့မေးခွန်းထုတ်မိတာပေါ့နော်ဦးအောင်မျိုးမင်းများဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဆိုရင်ဦးအောင်မျိုးမင်းတို့ဒီလူခွင့်ရေးဆိုင်ရာဒီအသိပညာမြင့်တင်မှုလုပ်ငန်းတွေကိုဆောင်ရွက်နေကြတဲ့ရပ်ဖက်ဖွဲ့စည်းတွေပညာရှင်တွေနဲ့ပေါင်းစပ်ညှိနှိုင်းပြီးတော့ဆောင်ရွက်ဖို့တွေအတွက်ကိုဆိုရင်ဦးအောင်မျိုးမင်းတို့ဘာတွေတိုက်တွန်းလိုတာမျိုးရှိပါအောင်လဲဗျတိုက်တွန်းတာကတော့ကျွန်တော်တို့နဲ့တွေ့မှာတွေ့တာလို့ကျွန်တော်မပြောချင်ပါဘူးဟုတ်ကဲ့เนาะကိုယ်လည်း promotion မလုပ်ချင်ပါဘူးဒီကဲဖြစ်နေတဲ့အတန်တွေကိုနားထောင်နိုင်ပြီးတော့အဲ့ဒီပုံမှာကျွန်တော်တို့တိုင်းပြည်ကောင်းအောင်လို့လုပ်တယ်ဆိုတဲ့အရာမျိုးပါကျွန်တော်တိုင်းပြည်အရန်ရှုပ်ထွေးပါတိုင်းသားကြီးလည်းရှုပ်ထွေးတယ်လူတွေလည်းရှုပ်ထွေးတယ်နောက်တစ်ခါဘယ်လိုပြောမလဲနိုင်ငံရေးကစားခြင်းတဲ့အရာတွေကလည်းများတယ်နောက်တစ်ခါကျွန်တော်တို့မှာချိုးဖောက်မှုကျူးလွန်တဲ့သူတွေကိုယ်တိုင်ကလည်းကစားကွက်တွေအများကြီးပဲဟုတ်ကဲ့အဲ့တော့အဲ့ဒီနေရာမျိုးမှာကျွန်တော်တို့ကတော့ဘက်ပေါင်းစုံကနေစဉ်းစားနိုင်ဖို့အတွက်မတူညီသောမြင်တွေရှိရဲဆိုတဲ့အရာမျိုးများများတွေ့လေကျွန်တော်စဉ်းစားနိုင်ဖြစ်လာမှာပါ။အားကြောင့်လဲဆိုတော့တစ်ခါတလေနိုင်ငံတကာရဲ့ဥပဒေကိုပြဋ္ဌာန်းမှုကပြည်သူတွေရဲ့အခြေအနေကိုကျွန်တော်သိဖို့လိုအပ်တယ်။နိုင်ငံတကာမှာဘာလုပ်မလဲဆိုတာလေနိုင်ငံတကာရဲ့အခြေအနေသိဖို့မကောင်းပြည်သူတွေရဲ့နော်အခြေအနေနဲ့တိုင်းပြည်ကောင်းကျိုးကိုမြင်ကြည့်ရပါတယ်။အဲ့ဒါလေးကိုကျွန်တော်တို့သဘောပေါက်လို့ရှင်တော့အားကောင်းပါလိမ့်မယ်ခင်ဗျာ။ဘာကြောင့်လဲဆိုတော့အရင်တော့ကတော့စစ်အစိုးရနဲ့ကျွန်တော်တို့ဒီလူ့ခွေလှုပ်ရှားတဲ့သူကလားရမတူတဲ့အတွက်လားရတူဟုတ်ကဲ့သူတို့ကတော့အာဏာတည်နိုင်ကျွန်တော်တို့တိုင်းပြည်အခုကျတော့ဒီဆိုရကြလို့ရှိရင်ကျွန်တော်တို့ကလာရတော့တူတယ်ဗျကျွန်တော်ပြောမယ်ဆိုရင်လူ့ခွေဒီမိုကရေစီဒါကပြောကြချက်ကအတူတူပဲเนาะ party policy မှာပဲကြီးအစိုးရဥတီချက်မှာပဲကြီးကျွန်တော်လည်းဒီတိုင်းပဲလာရတူတယ်ဒါပေမဲ့လာရတူဖို့အတွက်ကတော့တယောက်တလန်သွားနေမယ်စားလာရတူလမ်းကိုတယောက်နဲ့တယောက်အပြန်လန်းဆွေးနွေးတိုင်ပင်ပြီးတော့နော်ပုတ်ပုတ်လေးတိုင်ပင်ပြီးတော့မတူတဲ့အရေးအမြစ်တွေကိုဘာကြောင့်မတူတာလဲဒါဆိုဘယ်လိုလုပ်မလဲဆိုတော့အခြေအနေမျိုးရှိတော့ပုံမအားကောင်းတာပေါ့ဗျာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကနိုင်ငံတကာမှာအဆက်ကွဲတာလည်းကြားလာပြီ။နောက်တစ်ခါဒါမျိုးကိစ္စတွေကြောင့်အရန်ကိုသူများထိုင်နေနောက်ကျနေပြီ။အဲ့တော့ငါ့ကိုအဖြစ်ပြောလို့ရှိရင်မကောင်းဘူးလူခွေပြောဆိုခြင်းကငါတို့တိုင်းပြည်ကိုထိခိုက်စေတဲ့အစွဲမျိုးမဟုတ်တယ်လို့ကျွန်တော်တို့ကလည်းအစိုးရလုပ်ကြမကောင်းဘူးပြောတာမဟုတ်ဘဲနဲ့အစိုးရလုပ်တဲ့အချိန်မှာကောင်းတာတွေကိုအတိအမှတ်ပြီးတော့လိုအပ်တဲ့ဟာကိုကျွန်တော်ပံ့ပိုးပေးတော့partnership လို့ခေါ်တဲ့အပြန်အလှန်လက်တွဲသောပုံစံမျိုးတိစောက်ဖို့တော့အရင်ရေးကြည့်ပါတယ်ခင်ဗျာဟုတ်ကဲ့ပါဗျာဆိုတော့လေအခုလိုလက်ရှိကျွန်တော်တို့ဒါနိုင်ငံတကာပြည်ပဆိုင်တရားရုံးမှာတရားစွဲဆိုခံရတာပဲဖြစ်ဖြစ်အခုလိုမျိုးဒါဆောင်ရွက်ခံရတာတွေပဲဖြစ်ဖြစ်ပေါ့နော်ဒါမျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကဒါနိုင်ငံကိုတရားစွဲဆိုခံရတာမျိုးတွေနိုင်ငံကိုချမှတ်ခံရတာမျိုးတွေနိုင်ငံသားအားလုံးကဒီကိစ္စတွေပေါ်မှာတာဝန်ရှိနေတာမျိုးတွေပေါ့နော်ဒီလိုအမျိုးတွေအထိပါကျွန်တော်တို့အနေနဲ့တိုင်းပြည်အနေနဲ့ကလည်းခံစားရတာမျိုးတွေရှိတော့ဒီလိုကိစ္စမျိုးတွေမှာတကယ်ကိုကျွန်တော်တို့ဒါအတိုင်းပြည်နဲ့ပြည်နိုင်ငံသူနိုင်ငံသားတွေရဲ့အကျိုးစီးပွားကိုရှေ့ရှုပြီးတော့ပေါ့နော်ကိုပြည်တွင်းကဖြည့်ရှင်းမှုနည်းလမ်းတွေအတိုင်းသာဆက်သွားမယ်ဆိုဒီလိုအမျိုးတွေတက်ရောက်မှုတွေပုံမို့ပြီးတော့ကြီးမားလာစေနိုင်တဲ့အခြေအနေမျိုးမှာဥအောင်မျိုးမင်းတို့အနေနဲ့ဆိုနောက်ဆုံးအစိုးရကိုပေါ့နော်လက်ရှိပကတိအနေအထားအရတိုင်းပြည်နယ်ပြည်သူတွေဆက်ပြီးတော့မနစ်နာဖို့ဟာတွေအတွက်ကိုဆိုရင်ရောဘာတွေတိုက်တွန်းအနေနဲ့ဆိုဘာတွေများပြောကြလို့တာမျိုးရှိပါအောင်မလဲခင်ဗျပြောရမှာတော့အများကြီးပဲဟုတ်ကဲ့ဗျာဟုတ်ချုံငုံပြီးတော့ပေါ့နော်ပြောနေရတော့ပဲအဲ့တော့ပြောချင်တဲ့တစ်ခုကခုနကျွန်တော်ပြန်ပြောထားသလိုပေါ့ဟုတ်ကဲ့ denial strategy
လို့ခေါ်တဲ့မရှိပါဘူးဆိုတဲ့ညှင်းဆန်မှုအရင်တော့သုံးခဲ့တဲ့ denial strategy ကိုကျွန်တော်တို့မသုံးစေချင်ပါဘူးဟုတ်ကဲ့နော်အဲ့တော့ဘာလို့ဖြစ်မလဲဆိုတော့ပကတိတင်ပြတော့အရာမျိုးကျွန်တော်လုပ်စေချင်တယ်နောက်တစ်ခုကတော့ကျွန်တော်ပြောနေအမျိုးသားရေးအင်ဂျာစီရေးတို့နော်ကျွန်တော်တို့ Federal တို့ဘာလို့ကရေးရှိကြာနိုင်သေးတယ်โอเคဒါပေမဲ့အရှိမှာချက်ချင်းလက်ငယ်လှုပ်ဆောင်နိုင်တော့တချို့တော့လူပေကိစ္စရှိပါတယ်ဟုတ်ကဲ့တရားဥပဒေစိုးမိုးရေးနောက်တစ်ခါထိရောက်သောအရေးရရှိရေးနောက်တစ်ခါဒီကိစ္စတွေကိုစုံစမ်းစစ်ဆေးဖို့အတွက်လှုပ်ဆောင်ရေးစုံစမ်းလာတဲ့အမှုတွေကိုတည်စရာကင်တွယ်ဆောင်ရေးအဲ့ဒါ Federal မှမဟုတ်ဘူးအဲ့ဒါကကျွန်တော်တို့ခုနပြောရေးရရှိမှလုပ်ပြအခုရလုပ်နိုင်အဲ့ဒါတွေကိုလုပ်ပြပြီးတော့လုပ်ပြတာမဟုတ်ဘူး sorry ပါအဲ့ဒါတွေကိုအမှန်တကယ်စိတ်ရင်းပမာနဲ့လုပ်ပြီးတော့နော်ရေရှည်သွားမယ်လမ်းကြောင်းကိုရှေ့ဆက်ပြီးတော့သွားနေပါလေတတိုင်းပြည်လုံးအမှန်တရားထွန်းကားရေး truth နောက်ကပြီး just လို့ခေါ်တဲ့တရားဥပဒေကိစ္စတွေလှုပ်ဆောင်နေပါတယ်ဆိုတဲ့လမ်းကြောင်းမျိုးအဲ့ဒါမျိုးကိုကျွန်တော်တို့တေချာပြင်ဆင်ပြီးသွားဖို့အတွက်လိုအပ်ပါတယ်ဟိုဟာတွေမရသေးတဲ့အတွက်ဒီဟာတွေမလုပ်နိုင်သေးဘူးဆိုတော့အချက်တောင်းပြချက်မဟုတ်ဘဲနဲ့အခုတက်နိုင်သေးတာတွေလုပ်နေပါတယ်တစ်ချိန်တည်းမှာလည်းလုပ်တင်တော့လုပ်ထိုက်တော့လမ်းကြောင်းကိုလည်းစဉ်ဆက်မပြတ်သွားနေပါတယ်မယုံရင်ဒါကိုတက်တည်ကြည့်ပါဆိုရပြနိုင်တော့နော်လှုပ်ဆောင်မှုမျိုးကျွန်တော်တို့မြင်စေချင်ပါတယ်ချစ်လက်ဖြစ်စေချင်ပါတယ်ကျွန်တော်တို့လည်းဝိုင်းဝန်းပူးပေါင်းမှုအတွက်ကျွန်တော်တို့အစဉ်နဲ့ဟုတ်ကဲ့ပါဦးအောင်မျိုးမင်းများကျွန်တော်ရဲ့ဆက်သွယ်မင်းမြန်ငန်းပေါ့နော်ဦးအောင်မျိုးမင်းအချိန်ပေးပြီးတော့ဖြေချပေးတဲ့အတွက်အထူးကျေးဇူးတင်ရှိတဲ့အကြောင်းပြောကြရင်ကျွန်တော်ရဲ့ဆက်သွယ်မင်းမြန်ငန်းအစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာနောက်ပိုင်းတွေမှာလည်းကျွန်တော်တို့ဒါလူခွင့်ရေးဆိုင်ရာဒီနိုင်ငံတကာရဲ့ဒီ PR တွေအခြေအနေတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဆက်သွယ်မင်းမြန်ငန်းတွေမှာပါဝင်ဖြေချပေးဖို့အတွက်မေတ္တာရက်ခံပန်ကြားထားလိုပါတယ်ဗျာဦးအောင်မျိုးမင်းများဟုတ်ကဲ့ပါဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဒါကတော့ပေါ့နော်ကျွန်တော်တို့ဒါ PP ဆိုင်ရာလူငင်းချမ်းသာခွင့်အဖွဲ့ AI ကနေပြီးတော့ပေါ့နော်ဒီရခိုင်ပြည်နယ်အတွင်းကပေါ့နော်ဒီစစ်စင်ရေးတွေမှာဒါကလေးငယ်တွေထိခိုက်ဒေဆုံးမှုတွေရှိခဲ့တယ်ဆိုတော့အချက်တွေနဲ့ပေါ့နော်ကျွန်တော်တို့ဒါစိတ်ရာဇဝတ်မှုတွေကိုစုံစမ်းဖော်ထုတ်ပေးဖို့တောင်းဆိုမှုတွေအပြင်ပေါ့နော်ပြည်ထောင်စုအပါဝင်ဒီ American ပြည်ထောင်စုတို့ကနေပြီးတော့မြန်မာတပ်မတော်ရဲ့စစ်ကောင်းဆောင်အချို့ကိုဒါအရေးယူပိတ်ဆို့တန်ခတ်မှုတွေချမှတ်ခဲ့တာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဘယ်လိုမျိုးကျွန်တော်တို့တိုင်းပြည်အပေါ်ကိုတရားမှုတွေရှိလာနိုင်မလဲဆိုတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့လူခွင့်ရေးပညာပေးလုပ်ငန်းတွေကိုဆောင်ရွက်နေတဲ့ဒီညီမချင်းမြန်မာလို့ခေါ်တဲ့ Equality မြန်မာအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဦးအောင်မျိုးမင်းကိုပေါ့နော်ကျွန်တော်တို့ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျ။ MCN သတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ။